မြတ်သူတွက်ကပါနော်မြတ်သူပတ်စံအများကြီးတော့မြတ်သူမရှိဘူးမြတ်သူလူတိုင်းကိုမင်းပြောပြမြတ်သူကဒီအလောက်ကတန်ပေါင်းကြောင့်ဖြစ်တယ်ဒီပတ်စံနဲ့မြတ်သူမိသားစုကိုကျွေးရကိုတွက်ကိုဆူတယ်ပေါ့နော်မြတ်သူအသက်ငယ်ငယ်ဟိုတွားနိုင်လာနိုင်တဲ့အချိန်မှာပေါ့နော်ကိုတုံးလို့ရတဲ့အငွေအမောင်းပမာဏတစ်ခုနဲ့မြတ်သူခရီးသွားခြင်းဒါဘာဖြစ်လို့လဲမြတ်သူအသက်ကြီးလာမှာငါဘယ်မှမရောက်သေးဘူးငါမတော်ရသေးဘူးအဲ့လိုတွားခြင်းတဲ့ခါကျရင်ပတ်စံရှိရထားအောင်ကိုမတွားနိုင်ဘူးခွေးချင်းနဲ့တွားနေရအောင်ပဲတယောက်ကိုဝင်းတော့ဘူးဖြစ်နေအောင်ပဲအဲ့တော့အမကြိုက်ဘူးရှင်တော့ပြင်သူခီးသွားရတာကိုပြောရှင်တယ်ခီးသွားတဲ့အခါမှာလည်းဟိုလက်ဆရီခီးလို့ပြင်သူဘယ်တော့မှမတွားဘူးဒါပြင်သူအမှန်တိုင်းပြောတယ်ပြင်သူလက်ဆရီခီးသွားရလောက်ပြင်သူမချမ်းသာဘူးဥမာကွာပဲရစ်ကြီးကိုတွားပဲရစ်မျက်စိကိုမြင်ရမယ့်နေရာမှာပြင်သူမတဲနိုင်ဘူးဒါအရှင်းရှင်းပြပြရလीနော်အဲ့ဒါလန်ဒန်တွားရလန်ဒန်အိုင်းကြီးကိုမြင်ရမယ့်နေရာကြီးမှာပြင်သူမတဲနိုင်ဘူးအဲ့မှာဆိုဈေးတွေအရင်ကြီးရအောင်နော်ဆိုတော့ကိုတင့်တင့်နဲ့တဲလို့နိုင်တဲ့နေရာတစ်ခုမှာဒီမှာမိသူတွေတဲကြတယ်သုံးဆွဲကြတယ်နောက်တွားရခီးဆိုလည်းအကုန်လုံးတကယ်ကြီးနဲ့အများကြီးတွားတယ်အကုန်လုံးစုစားစုရှင်းအဲဘုံရှင်းပေါ့ဒီမှာ၅ရောက်ပါ၅နဲ့စားလိုက်အဲတိုက်စီ၅စီးတဲ့ငါ၄ရောက်ပါ၄နဲ့စားအဲ့လိုမျိုးလေးပေါ့ဆိုတော့ကိုသုံးနိုင်တဲ့ဘတ်ဂျက်အမောင့်အတွင်းမှာကိုချစ်ချုပ်ပြီးလေရင်စီးမယ်ဆိုမျိုးဆိုဟို business တွေအကြီးကြီးမစီးနိုင်အောင်လိုပဲ economy လေးပဲစီးအတင်မှာ၈နာရီ၉နာရီလောက်လေးလိုပဲအဲ့လိုညွတ်ညွတ်လေးထိုင်ပြီးတွားပေါ့နော်အဲ့လိုဘာပဲပေါ့အဓိကကိုရောက်သွားခြင်းပဲရောက်ဖူးသွားခြင်းပေါ့နော်ဆိုတော့အဲ့လိုမျိုးနဲ့မြစ်သူတွားပါတယ်ပြည်တွင်းမှာတော့ကိုကားနဲ့ကိုဆိုတော့လည်းမင်းသမီးလိုမျိုးတွားရတာပေါ့ဟိုမှာတော့ဘယ်ဟုတ်မလဲကိုလည်းအခြေခံလူရန်စားပဲလေဆိုတော့သူများလိုပဲ QC ရတယ် business class ကမစီးလောက်ရှိမှလည်းကိုဝင်လို့မရဘူးလေကိုကကိုလေးပဲ transition ရှိတယ်ကိုဆောင်းလေးချုပ်ပြီးအိတ်ပေါ့အဲ့လိုမျိုးလေးပဲနေတော့ဘာဖြစ်အဓိကကတော့ကိုရောက်ဖူးခြင်းနဲ့ကိုသုံးနိုင်တဲ့ amount ကမှကျတော့ငါတော့ပတ်စံမရှိလို့မတွားမဟုတ်ကိုတင့်တင့်နဲ့တုံးနိုင်တဲ့တခုမှာညလာခါစားဆိုမတုံးနိုင်မတွားနိုင်ဘူးလားโอเคရတယ်စင်ကူလောက်ကိုတွားလို့ရတာပဲလက်မှတ်လေးကြိုးဝယ်မယ်မြတ်သူလက်မှတ်လေးဆိုရင်က6လောက်ခုလောက်ကြိုးဝယ်လိုက်တဲ့ခါကျအရန်စေးတက်တာလေနီးမကက်ဝန်းတာထောင်ကျော်တာလေဆိုတော့မြတ်သူလက်မှတ်လေးကြိုးဝယ်ကြရတယ်အဲ့လိုမျိုးလို့ဘယ်လိုမျိုးပတ်စံဘတ်ဂျက်ရှော့လို့ရနိုင်တယ်လဲကိုတော့ဘယ်လိုရလဲအဲ့လိုမျိုးစီစဉ်ပြီးတွားတယ်အဲမြို့သူတွားတော့တော့ UK လေးနိုင်ငံတော့မလုပ်တာမြို့သူမြို့သူနေမကောင်းတာခရီးပန်းတာမြို့သူနှစ်နိုင်နောက်ထပ်သုံးနိုင်ငံမှာတွားခဲ့ဦး Netherlands နဲ့ Scotland တို့လေးယထာစီတွားရောက်တာအောင်မမလည်းမစီးတော့ဆိုတော့လန်ဒန်မှာပဲမြို့သူ17ရက်ကြာတယ်အမ်ဒီမြင်အင်္ဂလန်ဒီမြင်ခြားမြို့တွေတွား3ရက်ပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတော့နောက်တစ်ခါပြန်မတွားချင်တော့နေခဲ့ရတာပေါ့မြန်မာစာကမြို့သူအမှမြို့ဘောအဲ့ရမြို့သူငွေချင်းဟိုအမမက်ကလင်တို့ငွေချင်းရှိတော့တော့အဲ့လိုလှုပ်ကြွေးတယ်အတုပ်ကလေးတွေယူလာပေါ့အဲ့လိုကြွေးတယ်ပြီးတော့မြို့သူတို့ဖွဲ့ကညီးတယ်အေးရှားစားပဲရှားစားတာအေးရှားစားပဲလိုက်လိုက်ပြီးတော့လေရှားရှားပြီးပြီးတော့ပြန်ဘုံရှယ်ဆိုတော့ကွာစားလို့အဆင်ပြေရလေနော်အဲ့လိုမျိုးပေါ့ဟုတ်ငယ်ပါတော့သူလက်ရှိရှိနေတဲ့ live မှာပေါ့နော်ကိုရဲ့ထွက်ငွေနဲ့ဝင်ငွေညှတာအောင်သုံးမယ်အရင်ကြီးလက်ကစီနေပြီးပြဿနာအများကြီးမစုပါနဲ့မင်းတို့ကဘာဖြစ်မှန်းကိုသိရမှာမဟုတ်ဘူးလေ။ကျမ်းမာတို့ကစုဆောင်ထားတာစုဆောင်ထားတာဒါပေမဲ့ကိုရှာဖွေနေရပြီ။ဘုံစားကြီးကိုဘာမှမလုပ်လိုက်ရဘူးဆိုရင်ကိုတို့အရန်ဝမ်းနေစရာကောင်းမယ်။ပြီးတော့ကိုပတ်ဝန်းကျင်ကိုလေ့လာတင်တယ်။နောက်ပြီးတော့သုံးသိတဲ့အရာတော့သုံးသိခြင်းနဲ့ဟိုအရန်ကြီးဟို branded ကြီးဒီအကောင်စားအဲ့လိုမဟုတ်ဘူးပေါ့။ကိုသွားစင်တဲ့နေရာမြတ်သွားတာစိတ်ထဲမှာရှိရ။သိန်းဆယ်ဂျော်ဒန်နဲ့အိတ်လုံးကင်မဲ့စား။အဲ့ခါနဲ့ညီမခီးတစ်ခုသွားမယ်။အဲ့တော့အဲ့လိုမျိုးစဉ်းစားရတယ်။ဘာလို့ဆိုတော့ခီးသွားတဲ့ဟာကိုယ့်အတွက်ပို့ပြီးတော့ဒါအိတ်ကကင်ပြီးတိုင်းခေါင်းသွားမှာပေါ့နော်။ဆိုတော့အဲ့လိုမျိုးပြန်စဉ်းစားတော့ပြတ်သွားတော့ခုနလိုပေါ့ဟိုအစင်တစားတွေဝဲတာလက်ဆောင်အဲ့ပတ်စံတွေပြတ်သွားခီးသွားတဲ့နေရာမှာတော့မှာလေလို့ပြောချင်ပါအဲ့တော့ကိုယ့်ရဲ့ပေါ့နော်ဟိုခံစားမှုအတွက်ခီးထွက်စေချင်တယ်။